အားလုံးမင်္ဂလာပါလက်မြောက်ပေးပါအောင်ရှလောမ်ချဲချဲလေးရှလောမ်အခြေဆုံးရှလောမ်အားရပါရလက်ခုပ်တီးအောင် praise the lord အနေဆုံးသုံးယောက်နှုတ်ဆက်ပေးပါအရန်လှလာတယ်တွေ့ရတာဝမ်းသာပါတယ်ပြန်ထိုင်ပေးလို့ရပါပြီအားလုံးမင်္ဂလာပါဒီကနေ့ဖျာရှင်ပြင်ဆင်ပေးတဲ့ချိန်ခွဲကောင်းပါမေဆွေတို့နဲ့အတူမေတ္တာရဖွဲလိုက်ခွင့်ဘုရားရဲ့နှုတ်ကပတ်တော်အားဖြင့်ခေါ်အားပေးတိုက်တွန်းဖို့ရန်အတွက်ခွင့်ရေးဘုရားရှင်ပြင်ဆင်ပေးတဲ့ပုံမှာဘုရားရှင်ကိုအထူးပဲကျေးဇူးတင်ပါတယ်။ဆရာကြီးနဲ့ဆရာမကြီးကိုလည်းတတိယပါတယ်။သူတို့ရဲ့စေတနာစိတ်ကြောင့်ကျွန်တော်ဒီနေ့အခွင့်ရေးရတာလည်းဖြစ်ပါတယ်။ဆရာကြီးတို့ဆရာမကြီးတို့အားဖြင့်ကျွန်တော်မိသားစုအထူးသဖြင့်ကျွန်တော်အတွက်လေဦးစရာတွေဖြစ်ပါတယ်ကျေးဇူးရှင်တွေဖြစ်ပါတယ်သူတို့ရဲ့ပြုစုပြုထောင်မှုကြောင့်သာလင်းကျွန်တော်ဘုရားရဲ့အမှုတော်ထဲမှာသာသနာထဲမှာအစေခံသုံးပြုခွင့်ဘုရားကပေးတာဖြစ်တယ်လို့လဲဒီကနေ့ဆရာကြီးနဲ့ဆရာမကြီးကိုတရိယာချင်းနဲ့အတူကျွန်တော်ဒီကနေ့ဂုဏ်ပြုချင်ပါတယ်လက်ခုပ်တီးပြီးတော့ဂုဏ်ပြုပေးကြပါဦးကျေးဇူးများတင်ပါတယ်ဒီကနေ့ကျွန်တော်ဝေငါမဲ့နှုတ်ကပတ်တော်ရဲ့ခေါင်းစဉ်ကတော့ဘုရားသခင်ဆောင်ဆိုင်စေတာအကြောင်းရှိလို့ပါလို့အာမင်ကျွန်တော်ဒီကနေ့ဝင်ငါမင်းတို့ကပြတော့ပြင်ဆင်တဲ့ခါမှာဒီနေ့လာရောက်မဲ့မိတ်ဆွေတွေကိုဝိညာဉ်ထဲမှာကျွန်တော်ကြိုပြီးတော့စဉ်းစားတဲ့ခါမှာကြိုပြီးတော့တွေးမြင်တဲ့ခါမှာဖျားရှင်ကအချို့သောလူတွေဆူတောင်းမပြည့်သေးဘူးအချို့သောလူတွေစောင့်နေတာကြာပြီအဆိုးသောအချို့သောသူတွေကစိတ်မရှိတော့နော်ချို့သောသူတွေကနောက်လန့်ကြာပြီးတော့အဆုံးသက်ပေါ်လေအရှုံးပေးခြင်းနဲ့အခြေအနေတောင်ရောက်တဲ့လူတွေတချို့ရှိတယ်လို့ဘုရားကဝိညာဉ်ထဲမှာကျွန်တော်ကိုနားလည်ဖွင့်ပြစေတာဖြစ်တယ်ဆိုတော့ဒီကနေ့နှုတ်ကပတော်အဖြစ်တင်းရဲ့မျောလင့်ခြင်းပြန်လည်၍ restoration ပြန်လည်၍ဘုရားသခင်ကပြန်ပြီးတော့နေရမှန်ကိုဘုရားသခင်ပို့ဆောင်ပေးပါစေအာမင်တင်းရဲ့စိတ်တကြခြင်းတင်းရဲ့ခေါ်အားနေခြင်းကနေပြန်လည်၍အသစ်သောမျောလင့်ခြင်းနဲ့အသစ်သောကောင်းကြီးမင်္ဂလာသည်မကြတော့ဘူးလာတော့မယ်ဆိုတဲ့အရာကိုဘုရားကဒီကနေ့တည်ငောင်းဝင်ငါပွင့်ရတဲ့ကျွန်တော်ကိုအချိန်ပေးတယ်လို့ကျွန်တော်ခံစားရတာဖြစ်တယ်။မိကလူပြောစောင့်ရတာအချိုးမယုတ်စေရဘူးလို့ဟာလေလုယာ praise the lord amen ကောရင့်သူဒုတိယစာအခန်းကြီး7နှစ်အငယ်9ကိုအခြေပြုပြီးတော့ဒီကနေ့နှုတ်ကပတော်ကျွန်တော်ဝင်ငါမှာဖြစ်ပါတယ်။ငါယေရှုသည်တင့်ဖို့လောက်ပေ၏ငါတကိုးသည်အားနေခြင်းဖြစ်နိုင်စုံလင်တတ်သည်ဟုမိန့်တော်မူ၏ထို့ကြောင့်ခရစ်တော်၏တကိုယ်သည်ငါပေါ်၌ကျင်းဝတ်မြေကြောင်ငါကိုယ်၌အားနေခြင်းဖြစ်ကိုဝမ်းမြောက်သောစိတ်နှင့်ဝါကြွားခြင်းကသာ၍အလိုရှိ၏ဒီမှာစောင့်ရတာပျော်တဲ့လူရှိလားဘယ်သူမှစောင့်ဆိုင်ရတာပျော်တဲ့လူမရှိဘူးအထူးသဖြင့်ဒီခေတ်ကာလမှာဆိုရင်တော့ express တွေကြီးပဲMcDonald's တွင်တော့မှာ express ကားတွေကနေစင်းစရာမလို့နော်အခုခေတ်ကာလနော် Gen Z တွေကပါလဲဆိုတော့အခု online ကနေနှိပ်တယ်5မိနစ်နေ delivery မျောလင့်တဲ့ဖွဲ့တွေဖြစ်တယ်အခုဆိုအခုပဲနော်ရေးစားစကားအဖြစ်သားတော့အခုတော့မပေးရင်နောက်လူအတွက်ချိန်မရှိမှဆိုလို့အဲ့လောက် busy တဲ့ဖွဲ့တွေဖြစ်တယ်နော်မစောင့်နိုင်ဘူးနော်ကားမောင်းရင်လည်းစောင့်ရတယ်နော်ခုနဆရာပြီးသားလားနော်ကျွန်တော်တို့ဆရာပြောတယ်ကျွန်တော်တူဆာနော်ကျွန်တော်စုခံလိုက်ရတယ်ထူဆာမဟုတ်ဘူးတဲ့ထောဆာဆိုတော့ထောဆာမြို့တော်ကြီးကအရင်ကတည်းကပို့ပြီးတော့စီကားလာတယ်မှန်ပါတယ်ကျွန်တော်2015မှာတစ်ခေါက်ရောက်လာတယ်2016မှာလည်းတစ်ခေါက်စီရောက်လာတယ်လို့ကျွန်တော်မှတ်မိတယ်ဆိုတော့ဒါကျွန်တော်တို့ကတော့စရုပ်ထမြောက်လောက်ဖြစ်ပါတယ်ဆိုတော့ရောက်လာခြင်းနှစ်နှစ်သုံးနှစ်လေးနှစ်ပေါ်အကွာမှာကြီးလိုက်တာနဲ့ထိုးစာမျိုးကတိုးတက်လာတာတိုးတက်လာတာကြီးကျယ်လာတာအင်ချမ်းမြေတွေလည်းပြည့်လာတယ်တွေးရတယ်ပေါ့လေဆိုတော့ခုနကသူပြောသလိုပါပဲမြို့ကြီးစီကားဖို့ရအတွက်တိုးတက်ဖို့ရအတွက်ဆုတောင်းတယ်ဆိုတာကလည်းကားများပြီးတော့ကားကျက်ဖို့ဆုတောင်းတယ်လို့မဖြစ်ဘူးလားဆိုတော့ကိုတောင်းတယ်ဆုရရင်လည်းကားကျက်ပြီးတော့စောင့်ရတာလေတီးခန့်နိုင်ရမယ်ဆိုတဲ့သဘောဖြစ်တာပေါ့နော်ဆိုတော့ကားကျက်ပြီးတော့ traffic jam ပြီးတော့စောင့်ရတာဘယ်သူကပျော်လို့လဲဘယ်သူမှမပျော်ဘူးနော်နော်ဘယ်သူမှမမြင်လို့သာ normal ရင်တော့ကျွန်တော်ဘယ်လိုဆဲဆဲလဲဆိုတော့အားလုံးအသိပဲလေနော်ရှိကလူတွေကိုမေတ္တာပို့တာနော်
ဖျားเจ้าလာရင်တော့ဟိုကောင်းကင်တမန်လိုလိုနဲ့အလုတ်သွားတဲ့ခါမှာတော့ကြူကြီးနဲ့လားဆိုတော့အားလုံးကမြန်လူချင်းတဲ့ခက်မှာစောင့်ဆိုင်ခြင်းဆိုတာကတော့တိတ်အစင်မပြေဘူးစိန်ခေါ်မှုကြီးကြီးပဲဖြစ်တယ်ဆိုတော့မစောင့်တိုင်းလို့မဖြစ်သင့်တာဖြစ်တယ်ဖျားသခင်စောင့်ဆိုင်စေတယ်ဆိုတာအကြောင်းရှိလို့ကျွန်တော်တို့တွေ့တာရွေးအကျိုးရှိမှဖြစ်တဲ့တွေ့ကြောင်စောင့်ဆိုင်စေတာဖြစ်တယ်အာမင်Amen. ဆိုတော့ဘုရားကသူ့ရဲ့ကြံစီနဲ့သူ့အလိုတော်အားဖြင့်အလုပ်လုပ်တဲ့ဘုရားဖြစ်တယ်။တင်းရဲ့အချိန်တင်းရဲ့ schedule နဲ့သွားတဲ့ဘုရားသခင်မဟုတ်ဘူးဆိုတော့ဒီကနေ့ကျွန်တော်နားလည်စေချင်တယ်။ဘဝရဲ့အရေးကြီးဆုံးသောဆုံးဖြတ်ချက်တွေကတကယ်တမ်းကျတော့စောင့်ဆိုင်ပြီးတော့အချိန်ပေးပြီးတော့လေ့လာသုံးသပ်ပြီးတော့စင်ချင်နှလုံးသွင်းပြီးမှဆုံးဖြတ်တဲ့အရာတွေကပို့ပြီးတော့ကျွန်တော်တို့ရဲ့ဘဝအချိုးကွေးတွေကိုပို့ပြီးတော့ကောင်းမြတ်စေတယ်ပို့ပြီးတော့အချိုးဖြစ်စေတယ်ဆိုတာကိုဒီကနေ့ကျွန်တော်ပြောပြချင်တာဖြစ်တယ်မဆောင်ဆန်းတတ်ရင်စိတ်မရှိသီးမခံတတ်ရင်ကျွန်တော်တို့အမင်္ဂလာဖြစ်ပြီးတော့နောင်တနဲ့ပဲဆုံးတတ်ကြတယ်ဆိုတော့ကျွန်တော်တို့နှုတ်ကပတ်တော်နဲ့အညီကျွန်တော်တို့အာသင်ခန်းစာတွေမြောက်များစွာရှိပါတယ်ကျွန်တော်တို့ရဲ့ယုံကြည်ခြင်းဖခင်ကြီးဖြစ်တဲ့အာဥအာဗြဟံနော်ဥအာဗြဟံကြီးဆိုရင်ဖြင့်ယုံကြည်ခြင်းသာတော်တော်ကြီးတာဆောင်ဆိုင်မှုပိုင်းမှာတော်တော်အားနေတယ်နော်ဖခင်ကပြောတယ်သင်နဲ့ဆာရာရဲ့ကြားထဲကနေနော်တင်တော့နှူးကြတဲ့ကနေငါဂတိပေးတဲ့တားကိုပေးမယ်တားယောက်ျားကိုဖောင်းမြင်ရမယ်တော်တော်ညာလဲလူဖြစ်တဲ့ခါမှာအခြေအနေကိုကြည့်ပြီးတော့ပတ်ဝန်းကျင်ကိုကြည့်ပြီးတော့ငါတို့လဲအိုမင်းရင့်ညော်နေပြီနေလဲပြီးသွားပြီငါလဲမရတော့ဘူးဘယ်လိုလဲဖခင်ကငါတို့ကိုပေးပါမလားဆာရာကစိတ်ဆိုးပြီးတော့ဟိုစိတ်ဆိုးရင်ပြီးတော့ပူပန်ပြီးတော့ဘာပဲဖြစ်ဖြစ်ကိုဟန်းเนาะကိုကိုဟန်းအဗျာဟန်းဇကိုကိုဟန်းပေါ့နော်ကိုကိုဟိုင်းရေနော်ဟိုမှာအာတင်းရဲ့အာကျွမနဲ့တွားပြီးတော့နော်လဲခြင်းအားဖြင့်ဖယားသခင်ကိုကူညီရအောင်အာကူညီရရောက်သွားမှာဖြစ်တယ်ဒါလည်းမဆိုးဘူးပဲတဲ့ကိုကိုဟန်ကလဲတာမျိုးကြတော့မငြင်းဘူးဆိုတော့သူတို့မဆောင်နိုင်တဲ့အတွေ့အကြောင်းမလိုအပ်ဘဲနဲ့ဖယားဂတိမဟုတ်တဲ့အီရှမေလာကဝေဖွာလာရတာဖြစ်တယ်ဒီကနေ့ကဘာပေါ်မှာကဘာစစ်တွေဖြစ်နေတဲ့နေရာတိုင်းမှာဟိုတွေးယူတန်ယူတွေဖြစ်နေတဲ့အရာတွေကျွန်တော်ကြည့်တဲ့အခါမှာအာဗြဟံကြီးရဲ့စိတ်မရှိခြင်းအသီးပွင့်လို့ပြောလို့ရတယ်။သူသာတီးခံမယ်ဆိုရင်ဒီနှုတ်မုတ်စိတ်မွေးတွေနဲ့နှခမ်းစည်တွေနဲ့အခုဖြစ်နေတဲ့စစ်ပွဲတွေတောင်ရှိပါမလားပေါ့လေ။တော်တော်ညာလေဒီကနေ့ဖခင်ရဲ့အလိုတော်သာစောင့်နိုင်ခဲ့မယ်ဆိုရင်တော့အချိန်တန်တဲ့အခါမှာအီးစစ်ဖခင်သခင်ပေးမှာဖြစ်တယ်ဟာလေလုယာလက်ခုပ်တီးပြီးတော့ဖခင်ချေးဆိုချေးမွမ်းရအောင်မဆောင်တဲ့အတွက်ကြောင့်အီရှမေလမွေးတယ်မဆောင်ပေမဲ့လည်းအချိန်တန်တဲ့အခါမှာဖခင်ကဂတိတော်သားဖြစ်တဲ့အီးစစ်ကိုပေးတယ်ဒါပေမဲ့မဆောင်တဲ့အချိုးကျေးဇူးကတော့မလိုအပ်တဲ့အိမ်ထောင်ရေးပြဿနာနဲ့ယခုချိန်ထိမဖြေရှင်းနိုင်တဲ့နိုင်ငံရေးပြဿနာတွေအဆုံးထိတန်ရအောင်အခုထိခံစားရတဲ့ရလဒ်တွေကျွန်တော်ခံစားရတာဖြစ်တယ်။ဘုရားသခင်ကကျွန်တော်တို့အတွက်ကောင်းဆုံးသောယာတွေတူထားပေမဲ့မဆောင်ဆိုင်နိုင်တဲ့အာတီတာကြောင့်ကျွန်တော်တို့ရဲ့စန္ဒအတိုင်းဖြစ်စေခြင်းတဲ့အချိန်မှာမဖြစ်တဲ့အခါမှာမဖြစ်တဲ့ရလဒ်တွေနဲ့ကျွန်တော်တို့အချိုးနေပြီးတော့ရလဒ်နဲ့တွတ်တက်ကြရဲဆိုတာကိုဒီနေ့ကျွန်တော်ပဏာမအနေနဲ့ခြေစင်းပေးခြင်းတာဖြစ်တယ်။ဒါဆိုကျွန်တော်ဘုရားသခင်ကဘာဖြစ်လို့ဆောင်ဆိုင်စေတာလဲ။အကြောင်းပြချက်ရှိပါတယ်။ပထမချက်ကဘာလဲဆိုတော့ဘုရားသခင်ကကျွန်တော်တို့ကိုဆောင်ဆိုင်စေတာကသင်ရဲ့အာယုံစိုက်ခြင်းကိုဘုရားကလိုလားလို့ဖြစ်တယ်။ God is drawing you to give him attention.ဖယားကသူ့ကို attention ပေးဖို့ရတဲ့ကျွန်တော်တို့ကိုစောင့်ဆိုင်စေခြင်းအားဖြင့်ဖယားကအမြဲတမ်းခေါ်တဲ့ဖယားသခင်ဖြစ်တယ်။သင်ဟာအခြားခြားသောအရာတွေနဲ့အလုံးရှုပ်နေတဲ့အချိန်မှာဖယားကသင်ကိုအချိန်ပေးဖို့ရတဲ့တောင်းတနေတဲ့ဖယားသခင်ဖြစ်တယ်။ဖယားသခင်သည်ကျွန်တော်တို့ကိုအချိန်ဤတစ်ခုခုအားဖြင့်လဲစကားပြောနိုင်တဲ့ဖယားသခင်ဖြစ်တယ်။ကောင်းစားစေခြင်းနဲ့ဘုရားသခင်ဖြစ်တယ်လို့တစ်ဖက်မှာလဲအခက်ခဲလေးတွေအားဖြင့်လဲသူ့ရဲ့မျက်မှောက်တော်ပြန်တိုးဝင်မှုရန်အတွက်ဆွဲခွဲလေးရှိတဲ့ဘုရားသခင်ဖြစ်တယ်။ဒါကြောင့်အားလုံးအဆင်ပြေနေတဲ့အချိန်မှာများသောအားဖြင့်ကျွန်တော်ပါဝင်အားလုံးကတော့အဆင်ပြေရင်ဘုရားမိတ်တကြတယ်။အဆင်ပြေရင်ဆုတောင်းအားလဲနည်းလာတယ်။ကျွန်တော်ကိုယ်တိုင်လဲတင်းတော်ဥဆောင်တဲ့တရုတ်ဆရာတယောက်ဖြစ်တဲ့အခါမှာကျွန်တော်တင်းသားတွေအစာရှောင်စုတောင်းစနေနေ့တိုင်း10နာရီကနေတနင်္လာနေ့တိုင်းကျွန်တော်တို့ရှိတယ်
တချို့ကတလားလောက်ရေလဲမီးလောင်တယ်လို့ပါဝင်တာရေလဲတက်ကြွတာတော့မီးလောင်တယ်လို့ပဲအခုထွက်လောက်အောင်ဆူတောင်းတာနော်အဲ့ဒါတလားခွဲလောက်လဲကြပျောက်ချင်းမလားပျောက်သွားပြန်ရောဟဲ့ဘယ်မှာလဲအဲ့ဒီလူဆိုတော့ဆူတောင်းရသွားလို့တဲ့ကားတေးရသွားလို့တဲ့ဟိုမိမရောက်လာလို့တဲ့အိမ်အစ်စ်ရသွားလို့ဆိုဟာဆူတောင်းစရာတော့မလိုတော့ဆိုတော့အစင်မပြေမှုတွေကြောင့်ပဲဖခင်ကတော့ကျွန်တော်တို့ကိုတခါလေကြိုက်အာယုံဆိုင်စီခြင်းနဲ့တန်လိုက်လို့ဆွဲငင်အားလို့ကျွန်တော်တို့ကိုဆွဲတတ်တဲ့အလားလာလဲရှိတယ်ဆိုတော့ကျွန်တော်တို့တွေ့ရတယ်။ဒါကြောင့်စောင့်ဆိုင်းရတဲ့အချိန်ခိုက်တန်းကဖယားသခင်ကိုအာယုံဆိုင်ဖို့အချိန်ပေးဖို့ရန်အတွက်ဖယားရဲ့ခေါ်ခြင်းတစ်မျိုးဖြစ်တယ်ဆိုတော့ဒီကနေ့သတိပေးချင်တာဖြစ်တယ်။ဘေးကလို့ပြောပါစောင့်ဆိုင်းခိုင်းတယ်ဆိုတာတင့်ရဲ့အာယုံကိုဖယားကလိုချင်လို့ပါလို့။ဟာလေလုယာ။ဟာလေလုယာ။ဒါကြောင့်ဖယားသခင်ကကျွန်တော်တို့ကိုစောင့်ဆိုင်းစေတာကသူရဲ့အလိုတော်တည်းမှာကျွန်တော်တို့ရဲ့စက်ကတ်ခြင်းနဲ့ဝန်ခံခြင်းကတထက်သေးမှကြမခြင်းဘုရားသခင်ကအလုံးမလုံးသူရဲ့အလိုတော်တည်းမှာကျွန်တော်တို့ကတထက်သေးနပားမသွားမခြင်းကျွန်တော်တို့ဘုရားသခင်ရဲ့လက်တော်ကအလုံးမလုံးဘူးဆိုတော့ကျွန်တော်တွေးရတယ်ခရီးရောက်ဖို့ရန်အတွက်ယထာတန်လန်းနှစ်ခုစီးချက်ညီစွာနဲ့အကွာဝေးညီစွာနဲ့အဆုံးထိတန်ရအောင်ကျွန်တော်တို့အကွာဝေးအညီตวามาตวาลาနိုင်မှသာလေအသက်တာမှာဖရားလေအလိုတော်နဲ့ညီကိုယ့်ရဲ့အသက်တာစီးချင်ညီဖို့ရအတွက်အရေးကြီးတယ်လို့တန်လန်းတစ်ခုစီးချင်ညီပြီးတော့ตวามาသာလေခရီးရောက်တယ်လို့ဖရားရဲ့အလိုတော်နဲ့တင့်ရဲ့စန္ဒစီးချင်ညီလာတဲ့ခါမှာလေခရီးရောက်မယ်ဆိုတော့ကိုယ်ပြောပြချင်တဲ့အရာဖြစ်တယ်မာသဲ6 24ကိုကျွန်တော်ဖတ်မယ်ဆိုရင်တော့ကပတ်တော်ကဘာပြောလဲထို့ကြောင့်နေပြန်နေဖို့မစိုးရင်ကြနဲ့နေပြန်နေသည်မိမိအဖို့စိုးရိမ်လိမ့်မည်ယခုနေ့၌ရှိသောမကောင်းမသင့်သောအရာသည်ယခုနေ့ဖို့လုံလောက်ပေ၏ဒီကနေ့ကျွန်တော်တို့ဖျားကိုအချိန်မပေးနိုင်တဲ့ဖျားကိုအာယုံမဆိုင်နိုင်တဲ့အကြောင်းတရားတွေကျွန်တော်တို့စဉ်းစားမယ်ဆိုရင်အခြေခံကတော့စိုးရိမ်ခြင်းကြောင့်ပဲဖြစ်တယ်မနဲ့ပြတ်တွေ့လို့ရမယ်ဒီလိုလို့ရမယ်ဒါတွေလို့ရမယ်အစီအစဉ်အများကြီးဆွဲတဲ့အထဲမှာဖျားသခင်မပါဘူးဖြစ်နေကျွန်တော်တို့အစီအစဉ်အများကြီးတော့ဆွဲတယ်ဒါပေမဲ့ဖျားမပါအောင်အစီအစဉ်ထဲမှာဒါပေခေကေကြုံမဒုက္ခရောက်မှနဖူးနဲ့ဒူးနဲ့တွေးမှကိုရောကိုတန်တပ်ပြီးတော့ကိုရောရဲ့မျက်မှောက်တော်ထဲမှာပြန်လာလက်ရှိတဲ့သားသမီးတွေလည်းရှိတယ်။ဒါကြောင့်ဒီကနေ့ဘာဖြစ်လို့ငါဆူတောင်းမရတာလဲ။ဘာဖြစ်လို့ဖရာသခင်ကငါ့ကိုဒီလောက်ထိစောင့်ဆိုင်းစေတယ်လဲ။နော်ဖရာသခင်ရဲ့တင်း attention ကိုလိုချင်နေတာဖြစ်တယ်။ hallelujah ။ဖရာရဲ့ခြေတော်ရင်းမှာပြန်ပြီးတော့ကျွန်တော်တို့တိုးဝင်ပြီးတော့ဖရာနဲ့မိတ္တဟာယဖွဲ့ခြင်း၌မှန်ကန်သောအသက်တာနဲ့ဖရာရဲ့အလိုတော်၌တထတေကြခြင်းနဲ့ကျွန်တော်တို့ပြန်လဲစက်ကလာတဲ့အခါမှာတောင်းစရာပဲမလိုဘဲနဲ့အချိန်တန်တဲ့အခါမှာကောင်းချီးပေးခြင်းနဲ့ဖရာရှင်ဖြစ်တယ်လက်ခုပ်တီးအောင် praise the lord hallelujah ဖရာသခင်ကကျွန်တော်တို့ကိုစောင့်ဆိုင်းစေတဲ့အချက်နောက်တစ်ခုကပါလဲဆိုတော့ဝိညာဉ်ရေးရသဘောမှာကျွန်တော်တို့ကိုဝိညာဉ်ဇာတိသဘောမှာကျွန်တော်တို့ကိုပုံမူခိုင်ခန့်စေခြင်းနဲ့အတွက်ကြောင့်ဖြစ်တယ်စောင့်ဆိုင်းခြင်းကစိတ်ရှိတီးခံခြင်းကိုဖြစ်ပွားစေတယ်ဒါကြောင့်စောင့်ဆိုင်တတ်တဲ့လူတွေကစိတ်ရှိတဲ့လူတွေဖြစ်တယ်။စိတ်ရှိခြင်းဆိုတာကလည်းယဉ်ကျေးခြင်းကိုဖြစ်ပွားစေတယ်။ယဉ်ကျေးတဲ့လူတွေဆိုတာကတကယ်တမ်းကျတော့စိတ်ရှိတီးခံပြီးတော့စောင့်ဆိုင်နိုင်တဲ့လူတွေဖြစ်တယ်။ကလေးတွေကတော့မယဉ်ကျေးဘူးလို့ကျွန်တော်တို့ပြောပါဖြစ်လို့လဲဆိုတော့စိတ်ဆွေငိုလိုက်မယ်စိတ်ဆွေတခါတည်းသူတို့ကယဉ်ဖွဲ့မယ်။ကျွန်တော်တို့လူကြီးတွေကျတော့ယဉ်ကျေးတယ်လို့ခေါ်တာကတီးခံပြီးတော့စောင့်ဆိုင်ပြီးတော့စိတ်ရှိပြီးတော့ဟန်ဆောင်တက်တဲ့အတွက်ကြောင့်ဖြစ်တယ်စိတ်မရှိရင်လည်းဟန်ဆောင်ပြီးတော့စိတ်ရှိပြတာပေါ့နော်ရပါတယ်ရပါတယ်ဆိုပြီးတော့နော်အဲ့ဒါကရင့်ကျက်ခြင်းလို့ခေါ်တယ်လေနော်ဆိုတော့တီးခံတက်လာတဲ့ခါမှာကောင်းကျိုးကပါလဲဆိုတော့အယားအကောင်းမြင်တက်လာတယ်အကောင်းမြင်တက်လာပြီဆိုရင်အယားအရာကကျေးဇူးတော်ချီးမွမ်းစရာဖြစ်လာတယ်အခုကျေးဇူးတော်မချီးမွမ်းတတ်တဲ့လူတွေကမတီးခံတဲ့လူတွေဖြစ်တယ်ခုနကကျွန်တော်ဥပမာပြောတယ်ကားမှာ traffic jam နေတယ်တီးမခံဘူးစိတ်မရှိရင်လည်းမရွှေ့ဘူးဘာတတ်နိုင်သေးလဲစိတ်ဆိုးတာပဲဖတ်တင်တယ်ချွေးထွက်တာပဲဖတ်တင်မယ်ကားကတော့ယက်နေတော့မယ်ဒါပေမဲ့ဖယားနဲ့အချိန်ယူပြီးတော့အော်ဒါ traffic jam ဒါလဲဘာပဲဖြစ်ဖယားနဲ့မိသားရဲ့ဖွေးလို့ရမှာပဲတချင်းလေးဖွေးလာဆိုပြီးတော့ဖယားနဲ့မိသားရဲ့ကျွမ်းဝံပြီးတော့နှုတ်ကပတ်တော်ကိုရည်ရွယ်ပြီးတော့မိသားရဲ့ဖွဲ့မယ်ဆိုရင်ပို့ပြီးတော့ကောင်းချီးမဖြစ်ဘူးလားအာမင်ဒါကြောင့်ဖယားတခက်ခါလေးချက်ကျွန်တော်တို့ကိုသွန်သင်တဲ့အရာကဘာလဲဆိုတော့ဝိညာဉ်တဘော၌ပူမူခိုင်ခန့်ဖို့ရအတွက်ရင့်ချက်ဖို့ရအတွက်ကျွန်တော်တို့ကိုစောင့်ဆိုင်းစေတာဖြစ်တယ်
အဲကြောင့်ဒီကနေ့စောင့်ဆိုင်တဲ့လူတွေတချို့ရှိတယ်မငီးတွားပါနဲ့စောင့်ဆိုင်တဲ့ကာလကိုအမြင့်ထုတ်ရအောင်ဟာလေလုယာငီးတွားခြင်းကစိတ်တူခြင်းကိုဖြစ်စေတယ်အာမင်ငီးတွားခြင်းကအမင်္ဂလာကိုဖိတ်ခေါ်ခြင်းဖြစ်တယ်ဒီကနေ့တင်းရဲ့နှုတ်ကနေထွက်တဲ့အရာအားလုံးသည်ဘုရားသခင်ကတကူရှိတယ်လို့ပြောတယ်တင်းရဲ့နှုတ်မှာတည်ခြင်းနဲ့ရှင်ခြင်းကိုဘုရားကပေးထားတယ်ဒါကြောင့်ဒီကနေ့စာတမစောပါနဲ့အတွင်းလူကိုဘုရားသခင်ကခိုင်ခန့်စေခြင်းတဲ့အတွက်ကြောင့်တင့်ကိုဘုရားသခင်ကကောင်းကြီးမလာခင်မှာအုံမြင့်တွေကိုချပေးထားတယ်လို့ပဲသဘောထားပါဒီကနေ့အောက်ချင်မလို့ဘုရားသခင်ကကျွန်တော်တို့ကိုခိုင်ခန့်ဖို့အောက်ချင်ကျွန်တော်တို့ foundation ကိုလေးဖြည့်လေးလုပ်ပေးနေတာချပေးနေတာခါလေးချက်ကျွန်တော်ကောင်းကြီးတွေများတဲ့အခါမှာနော်ငါကြောင့်ကိုကြောင့်ပုံစံဖြစ်လာတဲ့အခါမှာဘုရားကဒါတင့်ကြောင့်မဟုတ်ဘူးငါကြောင့်ဖြစ်တယ်ဆိုတဲ့အရာကိုတည့်တည့်ထူခြင်းနဲ့ဘုရားသခင်ဖြစ်တယ်အရာရာတိုင်းမှာတကယ်တမ်းကျတော့စုတောင်းခြင်းသာပြည့်မယ်ဆိုရင်တော့စုတောင်းစရာတောင်လိုမယ်မထင်ဘူးဒီကနေ့ကျွန်တော်တို့စောင့်ဆိုင်နေတဲ့ကာလမှာဖခင်ကအတွင်းလူကိုခိုင်ခန့်ဖို့ရအတွက်စုတောင်းခြင်း၌အချိန်ယူပြီးတော့ငိုယိုခြင်း၌ဖခင်သခင်နဲ့နှပန်းလုံးပြီးတော့ကောင်းကြီးမင်္ဂလာရာကုတ်ကဲ့သို့မရမချင်းကိုတော့ကိုမလွတ်ဘူးဆိုတော့ကိုတော့ရဲ့အချိန်တန်တဲ့ခါမှာမပေးလို့မရလောက်အောင်ဖခင်သခင်နဲ့အတွင်းပိုင်းမှာသူစစ်စင်ပြီးတော့ကောင်းကြီးမင်္ဂလာကိုခံယူတတ်တော်သူတွေဖြစ်ဖို့ရောက်စီတိုင်းဖျားရှင်ကောင်းကြီးပေးပါစေ။လက်ခုပ်တီးအောင် praise the lord hallelujah hallelujah ။တကယ်တမ်းကျတော့ယုံကြည်တဲ့လူတွေကစောင့်ဆိုင်နိုင်တယ်ဆိုတာကဖခင်အချိန်တိုင်းလှုပ်ပေးမယ်ဆိုတဲ့ပုံမှာမူတည်ပြီးတော့စိတ်ချနေနိုင်လို့ပဲဖြစ်တယ်။အဲ့ဒီစိတ်ချခြင်းမရှိရင်တော့စောင့်ဆိုင်ခြင်းကပြင်းရည်စရာနဲ့တော်တော်လေးစိတ်တူဒေါသထွက်စရာဖြစ်မှာပေါ့။ဒါပေမဲ့ဒီကနေ့ဘုရားသခင်ကသူ့ရဲ့သားသမီးတွေအတွက်အကောင်းဆုံးကြံစီတော်ဘုရားဖြစ်တယ်ဆိုတာကိုစိတ်ချယုံကြည်တဲ့အခါမှာစောင့်ဆိုင်ရတော်လဲဘယ်တော့မှနောက်မကျတဲ့ဘုရားသခင်ဖြစ်တယ်။ Hallelujah. Praise the Lord. အချိန်တန်တဲ့အခါမှာလှုပ်လို့မဲ့ဘုရားသခင်ဖြစ်တယ်။သင်တင်နေနောက်ကျတယ်လို့ခံစားနေရပါသလား။အကောင်းတွေကနောက်ကျတယ်နော်။အရင်သွေးရှိတဲ့ဟာတွေကကြာတတ်တယ်နော်။ခွေးတစ်ကောင်မွေးလိုက်ရင်၅ကောင်၆ကောင်10ကောင်မွေးတယ်3လတခါလောက်မွေးတယ်စင်တကောင်မွေးဖို့3နှစ်လောက်စောင့်ရတယ်ဘာဖြစ်လို့ကြီးလို့လေတေကောင်ကြီးကကြီးတဲ့အတွက်ကြောင့်နည်းနည်းတော့စောင့်ရမယ်အိမ်မဲဘေးကလို့ပြောပါစောင့်ပါကြီးမယ်ဟာလေလုယာ praise the lord အဲ့ဒီစောင့်နေတဲ့ကာလမှာကိုယ့်ရဲ့ယုံကြည်ခြင်းကမရင်းရိုင်သွားဖို့ရေးကြီးတယ်အဲ့ဒီဆုံးထိတရားတည်ကြည်ပြီးတော့စက်ကတ်နိုင်မြဲဆိုရင်အဲ့ဒီအောင်မြင်ခြင်းမြင်လာတဲ့ခါမှာသစ်တူဖခင်ကကျွန်တော်တို့ကိုတီဆောက်ပြီးတော့ခိုင်ခန့်တော်ဝိညာဉ်လူဖြစ်စေဖို့ရန်တွတ်တာလင်းဖြစ်တယ်။ဟာလေလုယာ။ဒါကြောင့်ချိန်တန်တဲ့ခါမှာဖခင်ရဲ့လက်တော်မြင်ရမယ်ဆိုတဲ့စိတ်ချနေခြင်းကကျွန်တော်တို့ကိုယဉ်ကျေးခြင်းတို့ပို့ဆောင်ပေးနေတာဖြစ်တယ်လက်ခုပ်တီးအောင် praise the lord ။ဟာလေလုယာ။စိတ်ရမကြပါနဲ့ဒီကနေ့ဆောင်နေရတဲ့လူတွေတချို့ကဖြီဆောင်နေတဲ့လူလည်းရှိမယ်တချို့ကအိလွန် approval ထွက်ဆောင်နေတဲ့လူတွေရှိမယ်တချို့ကကြောင်းခေါ်စာအတွက်ဆောင်နေရတဲ့လူတွေရှိမယ်တချို့ကစံမာရေးအတွက်ဖြီဆောင်နေတဲ့လူတွေလည်းရှိမယ်မိတ်ဆွေဘာဆောင်နေသလဲ။အဲ့ဒါအဓိကမဟုတ်တေဆောင်ရကျိုးနှက်ဖို့ရတဲ့ဘုရားသခင်ကဝိညာဉ်လူကိုလည်းတိဆောက်ပေးနေတယ်ဆိုတာကိုဒီကနေ့နားလည်ပါ။ဟာလေလုယာ။အဖေခါကြီး6တက်30ကိုဖတ်ရအောင်။ညီကိုတို့သခင်ဘုရားအားဖြင့်၎င်းတကူအရှင်အားဖြင့်၎င်းဗါရလေခိုင်ခန့်ခြင်းရှိကြလော။ဘုရားသခင်ကကျွန်တော်တို့ကိုဘာဖြစ်လို့စောင့်ဆိုင်သေးလဲစောင့်ဆိုင်စေသလဲဆိုရင်ဘုရားသခင်ပေါ်မှာလုံလုံလျားလျားမိခိုတက်ဖို့ရတဲ့ဘုရားကစောင့်ဆိုင်စေတာဖြစ်တယ်။ခန္ဓာပိုင်းပဲဖြစ်ဖြစ်ဝိညာဉ်ပိုင်းပဲဖြစ်ဖြစ်ကျွန်တော်တို့မချမ်းမာတဲ့အခါလူကအယားစိတ်တူတတ်တယ်နော်ဒါကြောင့်ချမ်းမာခြင်းဆိုတာကကိုယ်ခန္ဓာချမ်းမာတိုင်းချမ်းမာတာမဟုတ်ဘူးခန္ဓာစိတ်ဝိညာဉ်သုံးပါချမ်းမာမှသာလင်ဖခင်ရဲ့အမြင်မှာချမ်းမာတော်သူဖြစ်တယ်တခါတော့ကျွန်တော်တို့စစ်တမ်းတစ်ခုကောက်တဲ့အခါမှာကျွန်တော်ဩစတြေးလျနိုင်ငံမှာစစ်တမ်းကောက်တဲ့အခါမှာဘာတွေ့သွားလဲဆိုတော့သူတို့စစ်တမ်းမှာလူ၄ယောက်မှာပုဂ္ဂိုလ်၄ယောက်မှာတယောက်ကစိတ်ချမ်းမာရေးမကောင်းဘူးတဲ့နော်အဲ့လောက်တိုးတက်တဲ့နိုင်ငံမှာနော်ကပအတိုးတက်ဆုံးအကောင်းဆုံးနေရာတစ်ခုလူတိုင်းသွားခြင်းနေခြင်းတဲ့နိုင်ငံတစ်ခုဩစတြေးလျနိုင်ငံမှာစစ်တမ်းတစ်ခုကောက်တဲ့အခါမှာ၄ယောက်မှာတယောက်ကနည်းနည်းလူနေတယ်ငါးပြားလူနေတယ်so ဒီကနေ့တနေ့၃လေးဆိုတယောက်ရောက်တော့လူနေတယ်ဒီဘက်ကတနေ့၃လေးဆိုအဲ၄ရောက်တယ်တယောက်ရောက်တော့ငါးပြားလူနေတယ်နော် so mentally unhealthy ဖြစ်နေတယ်အဲ့ဒီ၄ရောက်မှတယောက်က mentally
So cenderung aku kahana cemar, kahin kahin alu senai ni, tua ni, lah ni, wen gue kau ni surai cemar ramu puno. Yin yin lene june de pui de si de. Tadi ta, okay, ya june tadi. Kau kau mana de tua si. Tapi yin yin lewa, we mati tau. So, piata ya mang, apa jalan waro tay mati tau ni, no? Tapi saya tak payah ya, mah tu ka yele macam apa pun ni de. Tapi juga wujud ya malay macam apa pun ni de. Payah jauh lalu wujud lola de macam ni, payah jauh lalu payah ni nikah de mangkang de macam ni. Wujud ya malay nama macam pun de luri miao miao zahsi de. Lokai de pada orang di luar ngah tui de, piu piu sun sun bahwe di depan jauh ngah tu ye tui de luri lashau ni de, saya masuk de. Tuan ni neli kau ni dah. Nale piye tetam, amen. Amin. Kau asyik so ni expectation asyik ni de. Kau mualin ni dah. Longgar depan doa. Hei, ha, nengau labi do pede, lose de, welcome lo de. Di tempat jaro belu le. No, aw tu, matui cintu lo. Sehingga dah lo. Yare, nene ngau matui do. Dah suri jantu pihtu amin. Oh, liau de matu yau pani dah gu. Amin. So ye cilai, tayau yau do lu ni de. Aku bina. So lo, lu dega. Miao do apin. Cenderu, saya lo syamu berjaya. Saya lo syabi suye, tapi juga wini no lo syari lo tenai luri leh si. Dah jauh kah dah kau dah leh wini no mau puno. Kui ma sebini lo leh si. Tapi juga lo tiya lo ye leh tercari lah tua. Ho deh no. Tapi lo jauh deh cima lo kah kau dah leh cilai. No. Pau ma leh wing wing si lah, tapi juga wini no mau beri tercari lah. So, selok syahsia kau ni ayari be syabido payaga sausai si dek cheyau lari kama ye le pinzia ye le bama selok syahsia kau no lari kama kau ye apa macam tak ke zati ka polara tak ke ku polara ni ni tetau ceroci lari kama luraya sejai macam ni le acha do ayane satu bu be cuza jari eita wasi mabibu mula. Loka mana dia tu mengelisi dah mohon, tapi mana macam ni? Asal hobo bersenang ni lah kau jadi ya. Esel le balai, cuma le balai. Selo lute, oh tarai lute, amiai bersen, sebido cuma ropu yang lebih lagi dia mau bula. Asem biarai, seisana biarai, alu biarai lute ga, kau lebih buyan tu asal hobo yang lebih jari. Enak apa sih mahuk? Entah taya re, mata ya busuraga, tapi tak di saulu ya re, ya mahuk budi. Tiada nak uli barile, tak ulu piorara. So entah taya re, entah tak kupi lah bu yang tuh, luna upang si biro silongjine lecchen poma dale atam idlu. Entah malay naya cuza biro teni leni. Di sana dah lain, tayar do entah apa me sura gua cunor dikini pujuk pihacin apa sih? Tapi cuyau jari ga entah mata tayar ni jauh subiru mema usir, mema galan ni entah uzi ma pita lo subiru usir. Entah mata tayar aga tegiran jaroli, tapi cah lugu satu syabu yang tu payaga aku ye bini ramobu. Di entah di law dysfunctional pini lah, di law alam ma pih bu sura garo. Ti ni deh ya tak kuku, asem mabih, alam apa deh ya tak kuku si deh lobe. Dah suye, ti ne payah mama lola, memane payah mama lola. Mau ni hau cara ma bahlu ece si lola, pun lem yang tamu mesi lola, ngui ye cipai ma bah piatanah si lola. Eni piatanah ma pihce mace, ti lem ya ye entau ye ga, ni hau atu do tabor do biro mati sau ce mace, entau ye taya mu si lama mau pu. Tak cukup atene, dia jangan kue lagi, dia memang yang kue lagi. No, atelah me, hehehe, sebiro sejajar boleh dilesi. Aku yare memang, aku yare aku jite pusuta de no. Atelah re luar, kuti ni re luzute pusuta. Macam boleh suro. Eh lady esok apa nama? Ma. Kau tiada yang duga, kau mati de, tengah je hansau de luteh pupi do tetare de. Mesui hansau de luteh yau de, kau kau tiada yang tu ye, atah kau kau tiada, eri yang duga pupi do ramah, apolo lu kau ni de.
ဆိုတော့ဝိညာဉ်ရေးရမှာလည်းအဲ့လိုပါပဲနော်တခုခုစိတ်ဆိုးတိုင်းစိတ်တိုင်းမကြတိုင်းအချားအရာအချားနေရတဲ့တခုခုနဲ့နော်အစားထိုးခြင်းအဖြစ်ကိုယ့်ကိုကျေနပ်စေမယ်လို့စဉ်းစားရင်တော့မားသွားမယ်မိတ်ဆွေမားသွားမယ်မိတ်ဆွေနော်အိမ်ထောင်မตายရလို့အိမ်ထောင်တက်ထူထောင်ဖို့အဖြစ်မဟုတ်ဘူးအိမ်ထောင်တက်ထူထောင်လိုက်ရင်ကိုအခုလက်ရှိအိမ်ထောင်တက်ပုံဆိုးတဲ့เนาะအရာတွေလည်းရှိတတ်တယ်အရင်လိုတက်ပုံဆိုးတတ်တယ်ဆိုတော့ဒီကနေ့အိမ်ထောင်မตายရရင်အိမ်ထောင်အတူတူမတည်ဆောက်လို့ပဲမိတ်ဆွေရဲ့သက်တာမှာဖခင်ရဲ့တူပါရှိခြင်းမျက်မှောက်တော့မရှာဘဲနဲ့တော့လူပြောင်းနေရပြောင်းယုံနေအစင်မပြေဘူးဘေးကလူပြောနေရပြောင်းလို့အစင်မပြေဘူးလို့အာမင်နော်ဆိုတော့စိတ်လုံးရှားဖို့မယ်ရှားနေမယ်ဆိုရင်ဘာတွေ့မလဲဆိုတော့ဆိုကြတော့ပျက်စီးခြင်းနဲ့စိတ်ပျက်စရာတွေပဲကြုံရမှာဖြစ်တယ်ဒါကြောင့် honeymoon ကာလကုန်သွားပြီလို့ပြောတာကဘာလဲဆိုတော့ reality ကာလဝင်လာလို့လေ honeymoon ကာလဆိုတာကပြားရည်စမ်းလေပြားရည်ဆိုတာချိုးတာပေါ့ဇဝင်းထွက်တဲ့ချင်းလို့ဖြစ်သွားပြီလားမသိပါဘူးပြားရည်ဆိုတာချိုးတယ်ဒါပေမဲ့ပြားရည်ကုန်သွားတဲ့အခါမှာရောreality တကယ်ဟန်ဆောင်မှုကင်းတဲ့လင်းနဲ့မရဖြစ်လာတဲ့အခါမှာเนาะအိမ်ထောင်ตายာဖို့ဆိုတာကဟန်ဆောင်လို့မရတော့အဖြစ်ကိုအဖြစ်လက်ခံပြီးတော့တန်ရောက်နေတယောက်သီးခံမှသာလင်စိတ်ရှည်မှသာလင်ตายာတော့အိမ်ထောင်ဖြစ်လာမှာဖြစ်တယ်လက်ခုပ်တီအောင် praise the lord ဒါကြောင့်ခါလေးချက်ကျွန်တော်တို့စိတ်ရှည်ဖို့သီးခံဖို့ရင့်ကျက်ဖို့အတွင်းလို့ဝိညာဉ်ကိုတည်ဆောက်ဖို့ဘုရားကလေကိုယ့်ကိုအမြဲတမ်းစွန့်ပေးမယ်အမျိုးသမီးအမျိုးသားတွေထားပေးတယ်အာမင်တွေ့ဘူးလားရှည်တဲ့လူနဲ့ပူတဲ့လူရတယ်နော်သူမျိုးသမီးရလာတယ်သူယောက်ျားတော်ဒီလိုဖြစ်နေတာရှိတတ်တယ်မတူတဲ့လူနှစ်ယောက်ကိုတမင်တက်တဲ့ဘုရားကပေါင်းဖက်စေတာကပါလေတအူးနဲ့တအူးတီဆောက်ဖို့ပဲပဲဟုတ်တယ်ဒါကြောင့်မျော်လင့်ခြင်းဆိုတာလူပေါ်မှာမထားကြစို့နဲ့ဘုရားသခင်ပေါ်မှာပဲထားကြစို့Hallelujah. ဟေရှာယနာဂတိကျမ်း40 31ကိုဖတ်ရအောင်။ထာဝရဘုရားကိုမျှော်လင့်တော်သူတို့သည်အားပြေကြလိမ့်မည်။ရွှေလင်းတကဲ့သို့မိမိတို့အတောင်ကိုအသစ်ပြုပြင်ကြလိမ့်မည်။ပြေးတော်လဲမပင်ပန်းခိုင်ကြီးသွားသောအခါမမောရကြလက်ခုပ်တီးအောင် Praise the Lord. အတွင်းလူကိုဘုရားကခိုင်ခန့်စေဖို့ရအတွက်ကျွန်တော်တို့ကိုစောင့်ဆိုင်းစေခြင်းအဖြစ်တီးခန့်စေခြင်းအဖြစ်အော်ဒေါတာထွက်စရာတွေနဲ့အလိုမကျတဲ့အရာတွေနဲ့ဘုရားကတွေးကြုံစေတဲ့အရာကတင့်ကိုပို့ပြီးတော့ရင့်ကျက်စေခြင်းတဲ့အရာဖြစ်တယ်ဆိုတာကိုနားလည်လာတဲ့အခါမှာဒီခါတက်လာမှာဖြစ်တယ်ဆုတောင်းလဲမှာမာချဆိုနေကိုရောချစ်ချင်းမေတ္တာရှိဖို့ပို့ပြီးတော့အားရှိဖို့ဆုတောင်းလိုက်တာနောက်တစ်ပတ်ကျတော့အယံမုန်းစရာကောင်းတဲ့နော်အိမ်နီးနားချင်းတွေပို့တတ်တယ်ဘုရားကနော်ကိုရောတီးခါချင်းကိုကောင်းချီးပေးပါဆိုအယံဆွပေးမယ်နော်ဆွေမျိုးတွေရောက်လာတယ်နော်ဆိုတော့ဆူတောင်းပြေးတိုင်းလဲနော်အာဖြစ်လာတဲ့ရလက်ကိုတော့လက်ခံရမှာပေါ့နော်ဖရာသခင်ကဘာဖြစ်လို့ကျွန်တော်တို့ကိုစောင့်ဆိုင်းစေတယ်လဲဆိုရင်ကျွန်တော်တို့ရဲ့စာရစ်တက်ကိုပဲ့ပြင်နေတာဖြစ်တယ်ဖရာကစာရစ်တက်ကိုပဲ့ပြင်နေတာဖြစ်တယ်စောင့်ဆိုင်းခြင်းကလူရဲ့စိတ်နေသဘောထားစာရစ်တက်ကိုပြောင်းပေးနိုင်တယ်ကျွန်တော်တို့မောရှိကိုကြည့်တဲ့အခါမှာဖရာအသုံးမပြုတ်ခင်နှစ်ပေါင်း40တို့ထဲအနေနဲ့အနိုင်ကျဆုံးသောအလုတ္တမအဆင့်ကိုဘုရားကထားလိုက်။ဘာဖြစ်လို့လဲ။သူ့ရဲ့လူမျိုးတွေကိုနောက်ထပ်နှစ်40မှာအေဂုတုပြည်ကနေဂတိတော်ပြည်ဖြစ်တဲ့ခါနန်ပြည်ကိုဆောင်သွားဖို့ရန်အတွက်ဘုရားသခင်ကသူ့ကိုအရင်ဦးဆုံးအမြင့်ကနေလှန်ပြီးတော့သူ့ရဲ့အရင်ဘဝအရင်ပတ်သက်တဲ့အရာတွေအားလုံးဘုရားကပြောင်းပြန်လှန်ပြစ်တယ်။ငါကဘယင့်သားငါကဘယင့်မွေးစားသားငါကအဲကိုသူမိဘပညာတတ်အိမ်ရှိမင်းသားတယောက်ဖြစ်ဖို့ရန်အတွက်တိုင်းနိုင်ငံတိုင်းနိုင်ငံမှာအိမ်ရှိမင်းသားလုပ်ဖို့ရန်အတွက်အရေးချင်းတွေမြောက်များစွာသင်ရတယ်များပြစ်တာတွေဟိုဘာဟိုလက်မှုပညာပေါ့လေအတတ်ပညာတွေအားလုံးသင်ရတယ်အဲ့ဒီအရာတွေအားလုံးအဆောင်ရောင်တွေအားလုံးနှစ်ပေါင်း40သူအသက်ရှင်လာခဲ့တဲ့ဘဝရဲ့မာမာနထောင်လွှားခြင်းတွေအားလုံးကိုနှစ်ပေါင်း40တဲကန္တာရမှာမိတဲ့တဲကန္တာရတဲကန္တာရမှာဘုရားသခင်ကတိုးထိန်စေခြင်းအပြင်တိုးတွေကိုစကားပြောစေခြင်းအပြင်ဖခင်ကသူ့ရဲ့ character သူ့ရဲ့စာရစ်တက်ကိုဘုရားကပြင်ပေးတယ်
ဘာဖြစ်လို့လဲဆိုတော့သူငယ်ရွယ်တဲ့အချိန်တုန်းကမောရှေကစိတ်မရှိတဲ့လူဖြစ်တယ်။နောက်ကပတ်တော်ထဲမှာမောရှေလောက်စိတ်ရှိတဲ့လူမရှိဘူးတဲ့။ hallelujah praise the lord စိတ်အရှိဆုံးသောသူကနောက်ကပတ်တော်ထဲမှာမောရှေဖြစ်တယ်။မောရှေထက်တောင်မှဘုရားကပူစိတ်တူတယ်။အဲ့လောက်စိတ်ရှိတာဟုတ်တယ်နှုတ်ကပတ်တော်တွေမှာပြောမောရှိငါတီးမခံနိုင်တော့ဘူးတဲ့ဒီကောင်တွေအားလုံးကရှင်းမယ်အဲ့လိုတော့မပြောပါဘူးလို့ခက်စကားနဲ့ပြောတာဒီအဲကုတူပြားနေငါဆောင်ယူလာခဲ့တာဒီမှာကြည့်ပင်လေသေးပင်လေးနေအားလုံးဖြက်ကုန်ပြီတဲကန်တိုင်းရမှာရေးတယ်အားလုံးကလို့ငါဒီလောက်နဲ့မဲလက္ခဏာပြတာညီးတွားနေတော့မေအားလုံးကအပြစ်ရှင်းမယ်ဖခင်ကစိတ်ဆိုးနေတာဘယ်လိုပြောလဲဖခင်ကဒီလူတွေကိုအဲဂုတူပီကနေခါနန်ပီကိုဆောင်ယူခဲ့တာငါမှာတဲ့ဖခင်ကနဖူးပုတ်ပြီးတော့အဲ့ဒါမိုးရှေဘလို့ပြောလဲကိုရောမဟုတ်ရပါဘူးကိုရောကိုရောလူတွေကိုရောပဲခက်စကားနဲ့ပြောမယ်ဆိုကိုရောပဲရှာရှိပြီးတော့လေခေါ်လာခဲ့တာလေနော်ခက်စကားနဲ့ပြောမယ်ဆိုသူတို့ကခေါ်ထုတ်ပါလို့တောင်းတာမဟုတ်ဘူးလေကိုတော်ပဲချိန်တာလို့ကျွန်တော်ခိုင်းပြီးတော့ခေါ်ထုတ်ခိုင်းတာလေအခုဒီရောက်မှသူတို့ကိုမီးလောင်တိုက်တွင်းပြီးတော့ဖြက်စီးမယ်ဆိုရင်ကိုတော်ပဲတိတ်ခါကြမှာပေါ့နည်းနည်းလောက်စိတ်ရှိစမ်းပါဖခင်ကိုပြန်ဆုံးမတာမောရှိပဲရှိတယ်အဲ့လောက်စိတ်ရှိတာအဲ့ဒီဖခင်ပြောတော့ဟုတ်တာပဲနော်တဲ့ဖခင်ကအာနာပါနာနဲ့ဟုတ်တယ်ငါမဖြက်စီးတော့ဘူးတဲ့မောရှိနော်ကောင်းတယ်မင်းအကြံပေးတာကောင်းတယ်ဟာဖယားတခင်ကမောရှိရဲ့အသက်တာအဲ့လောက်နှိမ့်ချပြီးတော့စိတ်ရှိတဲ့အသက်တာစာရိတ်တာရှိဖို့ရတဲ့နှစ်ပေါင်း40မီဒီယံပြည်မှာတုံတင်ခဲ့တယ်ဆိုတော့ဘယ်သူမှမပြောစိတ်ရှိတာပဲပြောတယ်လေဒါမဲ့စိတ်ရှိဖို့ရတဲ့နှစ်ပေါင်း40ဘာလို့ရလဲအပြင်ခံရတယ်စာရိတ်တာချိုးဖဲ့ခြင်းခံရတယ်သူ့ရဲ့မင်းသားအိမ်ရှိမင်းသားယာထုတွေမာမာနာတွေသူမြပြစ်တာတော်တာတွေဘာတော်တာညာတော်တာအားလုံးဖယားကလုံးဝချွတ်ချုံကြဖယားကချွတ်ပေးတယ်ကိုရောကလွဲလို့ကိုရောကအဲ့ဒီအခြေအနေရောက်လာတဲ့အခါမှာဖယားကငါလူတွေကိုကယ်တင်ဖို့ရအတွက်တစ်ကိုအဲကိုတူပီကိုငါစီလို့တယ်ဘယ်လောက်ထိပြောင်းသွားတယ်လဲဆိုရင်မောရှိကကိုရောကျွန်တော်ကနှုတ်ဆွအားတဲ့လူပါကျွန်တော်ဘာမှမတတ်ပါဘူးကိုရောရတယ်တဲ့နေ့ထက်ရှာတွေ့တဲ့နေ့ကိုအာရုံကပုတ်ပေးလိုက်မယ်တဲ့ဘုရားကအာမင်အရာလည်းနှိမ့်ချသွားပြန်ရောလုံးလုံးမရဘူးလေရာနှိမ့်ချသွားရင်ပြင်းတယ်လို့ဖြစ်သွားတယ်ပေါ့နော်ဆိုတော့အသင်းတော်တွေမှာကျွန်တော်ကြည့်တဲ့အခါမှာမောရှိရဲ့အသက်တာကိုကျွန်တော်နိုင်ခိုင်းနိုင်မယ်ဆိုရင်နှစ်ပေါင်း40အသုံးပြုဖို့နှစ်ပေါင်း40ဘုရားကစာရိတ္တပြင်ပေးတယ်အခုဒီခေတ်မှာအသင်းတော်တွေမှာခေါင်းဆောင်တွေမှုတော်ဆောင်တွေအသင်းလူကြီးတွေကအစအားလုံးစာရိတ္တပိုင်းမှာကျွန်တော်တို့အချိုးမခံခဲ့တဲ့အတွက်ကြောင့်အသင်းတော်တွေမှာပြဿနာတွေဖြစ်တာ။သင်းအုပ်စရာလှုပ်တဲ့ဂုံကဆရာအခေါ်ခံရတဲ့ဂုံသင်းအုပ်စရာတိတ်ခါတော်ရဆရာဆိုတဲ့ဂုံအတုံးအုံခေါ်ခံရတာကခံယူတဲ့လူအတွက်အယံတာယာမယ်လို့ကျွန်တော်တို့အသင်းသူသင်းသားတွေနဲ့အပြင်လူတွေကထင်မြင်ချက်ရှိကောင်းရှိမယ်။အဲ့လိုဂုံပုတ်တွေကြိုက်လို့လေလူကျင်လို့လေစာရိတ္တအပြင်မခံဘဲနဲ့ဆရာလုပ်တဲ့အဖွဲတွေမြောက်များစွာကြောင့်အသင်းတော်တွေပြစ်ကုန်တာဒါကအမှန်တရားပဲသင်အုပ်ဆရာတယောက်လှုပ်ဖို့ရန်အတွက်သင်အုပ်ဆရာမလှုပ်ခင်တော့ဖယားနဲ့မီဒီယံပြည်မှာနှစ်ပေါင်း40မောရှိခဲ့တော့စာရိတ္တအပြင်အချို့မခံဘူးဆိုရင်တော့အဆင်ပြေမှာမဟုတ်ဘူးအာမင်ဒါကြောင့်ဒီကနေ့စောင့်ဆိုင်စေတာကဖယားမသုံးကျင်လို့မဟုတ်ဘူးဖယားတင့်ကိုသုံးကျင်လို့ပြင်စေနေတာ hallelujah လက်ခုပ်တီးအောင် praise the lord ပုံသွင်းနေတာတင့်ကို amen ဒါကြောင့်စောင့်ဆိုင်စေခြင်းကတင့်ကိုနှိမ်ချခြင်းကိုပုံသွင်းနေတာဖြစ်တယ်နှိမ်ချခြင်းကိုပို့ဆောင်ပေးနေတာဖြစ်တယ်ဒါကြောင့်တင့်ရဲ့ဟန်ဆောင်ခြင်းနဲ့မာမာနာထောင်လွှားခြင်းနဲ့ငါကဘယ်သူကငါဦးလေးကဘယ်သူကနော်တို့ကြွားစရာရှိကြွားပြီးတော့ငါတို့မျိုးတွေကလေငါရဲ့ဦးလေးကအဲ့ဒီဘူချုပ်ရဲ့အိမ်သားမှာနေတဲ့ကားသမားကွာအဲ့လိုမျိုးလဲရှိ
ဟိုအီယော်ဒီတိုင်းကဘိုးချုပ်ကြီးတိလာဘယ်တိမလဲကွာအေးဘာတော်လဲငါလည်းမတိလို့မေးတာလဲကွာအဲ့လိုပဲပါစကြွားစရာရှိလို့ပေါ့နော်ဆိုတော့စိတ်မရှိခြင်းကတင့်ကိုလုံဆော်နေတယ်ဆိုရင်ဖခင်ရဲ့ကြံစီကိုပဲစောင့်ဆိုင်ဖို့ဆုံးဖြတ်ရအောင်ငါဒေါ်တာထွက်မိတော့မယ်ငါမဆောင်တော့ဘူးတွားပြီးပြီးပြီး finish မလုပ်ပါနဲ့ဖခင်ကတင့်နဲ့မ finish သေးဘူးအာမင် process တခုမပြီးမချင်းစိတ်မရှိခြင်းကသင်ကိုအရှုံးပေးဖို့ရတဲ့လုံဆော်နေတယ်ဆိုရင်ယေရှုနာမ၌ဒီကနေ့ဆက်ပြီးတော့တီးခံဖို့ဆုံးဖြတ်ပါ။ဖခင်ရဲ့ပုံတံတံပြောင်းလဲခြင်းနဲ့စာရိတ္တပြောင်းလဲခြင်းအားဖြင့်သင်အရှင်ဘဝနှစ်ပေါင်း40နဲ့မတူအောင်အရှင်ဘဝထက်နှစ်ပေါင်း40မှာလာမဲ့40မှာဖခင်ထက်တောင်မှစိတ်ရှိတဲ့မောရှိဖြစ်သွားသလိုသင်ကိုဖခင်က double blessing နဲ့ဖခင်ကချီးမြှောက်ပေးမှာဖြစ်တယ်။လက်ခုပ်တီးအောင် praise the lord hallelujah ။ဒါကြောင့်ဖြစ်အားတော့ရှိမယ်ဆောင်ပါတီးခံပါတာ၍ကောင်းသောကောင်းကြီးမင်္ဂလာကတင့်အတွက်ဆောင်နေတာဖြစ်တယ်။ဒါကြောင့်ဘုရားသခင်ကယေရမိ29ခုနှစ်မှာအတူတကဖတ်ရအောင်။တဖန်မိတ်တော်မူဒီကငါသည်သင်တို့ကိုအကျိုးနည်းစေခြင်းကကြံစီသောအကျံမဟုတ်ပဲသင်တို့ဒီပါလေလေမျော်လင့်သောအကျိုးကိုရမည်အကြောင်းငြိမ်ဝတ်စေခြင်းကသာသင်တို့ကြံစီတော့ကြံကိုငါတိဤအဲ့ဒီကြံစီဖခင်ရဲ့ကြံစီကဘယ်သူတိလဲဖခင်ကငါတိတယ်တဲ့ကျွန်တော်တို့တိစရာမလိုဘူးဖခင်ကငါတိတယ်လို့ပြောတဲ့အခါမှာဘာနဲ့တူတယ်လဲဆိုရင်မိဘတွေကမနဲ့ပြန်သားသမီးတွေဘယ်လိုចောင်းဝတ်စုံဝတ်ပေးရမလဲဘယ်လိုနေလဲစားထည့်ပေးရမလဲဘယ်လိုចောင်းလခပေးရမလဲဆိုတာမိဘတွေကတွေ့ထားပြီးသားကျွန်တော်မှကလေးလေးယောက်ရှိတယ်လူပြိုတော့မထင်နဲ့ရုပ်တကြော်ညာဝင်လိုက်တာပါအဲ့ဒီကလေးလေးယောက်ရဲ့ចောင်းစရိတ်ကကျွန်တော်လခနဲ့အကိုက်ပဲဒီကလေးလေးယောက်ចောင်းသွားဖို့ရန်အတွက်ចောင်းလခပုံမှန်လတိုင်းပေးနိုင်ဖို့ရန်အတွက်ဒီကလေးတွေမှာလုံးဝမစိုးရိမ်စိတ်မရှိဘူးကျွန်တော်သား3ယောက်နဲ့သမီး1ယောက်အဖေကျောင်းစရိတ်မှာပုံမှန်ပေးနိုင်ရဲ့လားတခါမှမမေးဘူးမမေးဘူးသူတို့ကျောင်းတက်ဖို့အရေးသူတို့လုံးဝမစိုးရိမ်ဘာဖြစ်လို့လဲအဖေနဲ့အမေကပို့ပေးမယ်လုပ်ပေးမယ်အားလုံးသူတို့မှစိုးရိမ်စရာကိုမရှိတာဒီကနေ့ဖခင်သခင်ကကျွန်တော်တို့မိဘတွေလူသားဖြစ်တဲ့မိဘတွေစိတ်ဆိုးတတ်တဲ့နော်ကျွန်တော်တို့စိတ်တူတတ်တဲ့မိဘတွေလူသားတွေအသွေးသားနဲ့တိဆောက်ထားတဲ့မိဘတွေကတော့မှကိုယ်ရင်သွေးတွေအားလုံးအတွက်အဲ့လောက်တွေးတောကြံစီပြီးတော့စိတ်ပူပေးနိုင်မယ်ဆိုရင်ကောင်းကင်ဘုံမှာရှိတဲ့ဖခါဘာဖြစ်လို့ကျွန်တော်တို့ကိုအငတ်ထားမှာလဲဘာဖြစ်လို့ကျွန်တော်တို့အတွက်အစိုးကြံစီဖို့ရတဲ့မိတ်ဆွေကမျော်လင့်နေမှာလဲဒီကနေ့ဖခါသခင်ကသင်တို့အဖို့ငါအကျိုးနဲ့ပူရတော့မကြံဘူးတဲ့ဟာလေလုယာလက်ခုပ်တီးအောင် praise the lord ဒါကြောင့်မစိုးရိမ်ပါနဲ့မမြင်ရသေးတော့လဲနော်စိတ်တက်မကြပါနဲ့ဆက်ပြီးတော့ဆောင်ပါဆက်ပြီးတော့တီးခံပါဆက်ပြီးတော့တစ္ဆာရှိပါဆက်ပြီးတော့ဆက်ကပ်ပါမိတ်ဆွေဖခါကတော့ဘယ်တော့မှတင့်တွေ့ဟိုမကောင်းတဲ့အကြံစီမရှိဘူးဆိုတော့ဒီကနေ့ကျွန်တော်ပြောပြခြင်းတယ်အကောင်ဆုံးသောအကြံတွေဖခင်ကအချိန်တန်တဲ့အခါမှာအကောင့်တွေပေါ်ပေးခြင်းတဲ့အတွက်ကြောင့်နောက်ွယ်မှာအရှိမမမြင်ရပေမဲ့နောက်ွယ်မှာအလုံးလုံးနေတဲ့ဖခင်သခင်ဖြစ်ပါတယ်။ဘေးကလို့ပြောမမြင်ရသေးပေမဲ့ဖခင်လှုပ်လှုပ်နေတယ်။ hallelujah praise the lord amen hallelujah ဒါကြောင့်အခန်းငယ်7ကိုကျွန်တော်တို့စနစ်ကနေကြည့်တဲ့အခါမှာတဖန်မိတ်တော်မူဒီကတင်တို့ဒီငါကိုခေါ်၍တွာလာကြလိမ့်မည်။ဆုတောင်းသောအခါတင်တို့စကားကိုငါနာထောင်မိငါကိုရှာသောအခါစိတ်နှလုံးအကျွေးမဲ့နဲ့ရှာလင်တွေးကြလိမ့်မည်ငါဒီလဲတင်တို့ကိုအတွေ့ခံဒါဆိုရင်ဒီကနေ့ဖခင်သခင်ကကျွန်တော်တို့ကိုချွန်းချက်အနေနဲ့အတွေ့ခံဖို့ရန်တွေ့တောင်းဆိုတဲ့အရာကပါလဲဆိုရင်စိတ်နှလုံးသားအကျွေးမဲ့နဲ့ရှာဖွေခြင်းပဲဖြစ်တယ်ဒါကြောင့်စိတ်နှလုံးအကျွေးမဲ့လို့ပြောတဲ့အခါမှာအရာရာဒီကိုရောအဖြစ်ပဲဖြစ်တယ်ကိုရောကြောင့်တွေ့ပဲဖြစ်တယ်ကိုရောဘို့ပဲဖြစ်တယ်ဒီကနေ့ကျွန်တော်ကျမတွေအသုံးတော်ခံပဲဖြစ်တယ်ကိုရောအလိုတော်ရှိရင်နော်ဆရာမုံတော်အများပြောသလိုနော်ပြချက်ချက်ပါတယ်လေဒေါင်ကြကြပြချက်ချက်ဟာမဟုတ်ပါဘူးဒေါင်ကြကြပြချက်ချက်နော်ဆရာပြောသလိုကိုရောအစီစဉ်တဲမှာကိုရောရဲ့အစီစဉ်တဲမှာကိုရောရဲ့အလိုတော်တဲမှာဒေါင်ကြကြပြ
ကြာကြာကိုညင်ကြပါအောင်ဆရာကြီးကိုတူးကျင်တာမမီနိုင်သေးဘူးဖြစ်နေတယ်နည်းနည်းလေးဒါလိုသေးတယ်ဒီကနေ့ဖယားသခင်အကြံစီထဲမှာကိုရောအလိုတိုင်းအကြကိုရောရဲ့အလိုတော်အတိုင်းဒီကနေ့ကိုရောကအကောင်းဆုံးပြင်ဆင်ပေးမယ်ဆိုတဲ့စိတ်ချခြင်းနဲ့ဒီကနေ့တိုးဝင်မယ်ဆိုရင်စောင့်ဆိုင်ရတော့လဲဘယ်တော့မှအချိန်မနှောက်နေတဲ့ဖယားသခင်ဖြစ်တယ်ကိုလိုချင်တဲ့အချိန်မှာရချင်မှရမယ်။ဒါပေမဲ့ဖခင်ကအကောင်းဆုံးအချိန်မှာပေးတဲ့ဖခင်သခင်ဖြစ်တယ်။ကျွန်တော်တင်သားတွေကျွန်တော်ပြောတယ်။ကိုယ့်ရဲ့အိမ်ထောင်ဖက်အတွက်စာနဲ့မစောကြပါနဲ့။ဘာဖြစ်လို့လဲဆိုတော့ကိုယ့်အတွက်ဖခင်ကတတောင့်တနေရမှာထားထားပေးသားနော်။အဲ့ဒါကိုကကိုယ့်အတွက်ထင်ပြီးတော့ကောင်းမလေးတဲ့ကိုသွားရေးစက်စကားပြောတာရေးစက်စကားရေးစားထားတာနေပေါင်း၁၀နှစ်လောက်တယောက်မှနေလည်းမရဘူး။အချိန်ကုန်လူပန်းပိုက်ဆံကုန်တာပဲရှိတယ်။နောက်မှဘုန်းခတဲ့ဝိုးဆိုပြီးတော့ဟာဆိုပြီးတော့လက်ထပ်သွားကြတာ။အဲ့ဒီ10နှစ်မှာကုန်တဲ့ပိုက်ဆံအလကားပဲ။အချိန်တွေလည်းလကားပဲ။အဲ့ဒီ10နှစ်မှာနော်ကျွန်တော်တို့ကိုယုကာယမလုတ်ပဲနဲ့စာဖတ်ပြီးတော့စီးပွားရှာပညာရှာခဲ့မယ်ဆိုရင်ဒီလောက်အချိန်တွေရောက်မှာမဟုတ်ဘူး။မဆောင်နိုင်လို့စိတ်မရှိလို့တိမကန်လို့ငါမိမများဖြစ်မလားငါယောက်ျားများဖြစ်မလားဆိုလိုက်ရင်းလိုက်ရင်းနဲ့တခြားဟာတွေပါသွားတယ်အဲ့ဒါလည်းမရအောင်နောက်ဆုံးကြမှာစိတ်ယုံမှာတူတူလှုပ်ရင်းနဲ့ပြီးသွားတာတခြင်းတူတူတိုက်ရင်းနဲ့ကင်းဆိုပြီးတော့ပြီးသွားတာကျွန်တော်တို့ကလေးမျိုးကလင်မယားနဲ့ရောက်ဆိုသူတို့ဘယ်လိုရလဲလို့ကျွန်တော်မေးတဲ့အခါမှာတော်တော်အံ့ဩစရာကောင်းတယ်ကလေးမျိုးကနေတီးတိမ်အထိကားစီးရင်းနဲ့ရသွားကြတာဖူးစာလာပြီဆိုရင်တော့ဖူးစာဆုံးပြီဆိုရင်တော့ကားထဲမှာတူတူစီးတာတိုင်မိုင်နဲ့ဆိုရင်40လောက်ပဲရှိတယ်လင်မယားဖြစ်သွားတယ်ဘယ်လောက်ထိလဲဆိုခိုးပြေးသွားကြအိုင်ဇော့ထိရောက်သွားတယ်ပြီးရောခါလေးချက်ကျွန်တော်တို့ကအော်မဆောင်နိုင်ဘူးမဆောင်နိုင်ဘူးအော်ဆူလဲတောင်းနေမရနိုင်ဘူးမလုံတင်နေတဲ့ရေလုံလိုက်မိတယ်ဟိုမကုံသင့်မဲနဲ့ကုံတယ် energy တွေကုံတယ်အော်ကျွန်တော်ပိုက်ဆံတွေကုံတယ်အချိန်တွေကုံတယ်နောက်ဆုံးကြတော့လေရမယ့်သူကမရှောင်မပြေးဘဲနဲ့ရောက်လာတယ်ဖယားအလိုတော်နဲ့ငါတီးခံပြီးတော့စောင့်ခဲ့ရင်တော့ဒီလောက်မပင်ပန်းပါဘူးဆိုပြီးတော့ဒါကြောင့်မစိုးရိမ်ကြပါနဲ့ငါဘယ်တော့မိမရမလဲငါယောက်ျားဘယ်တော့ရမလဲမစိုးရိမ်ပါနဲ့ရဖို့ဖယားကြံစီရှိတယ်ဆိုရင်လေထွက်ပြေးလို့မရထောင်ထဲမှာကိုလက်ထပ်ကြတာအဲ့လောက်ကိုကိုဖူးစာပါလာပြီဆိုရင်ထွက်ပြေးလို့မရ accident ဖြစ်သွားတယ်ဖယားကြံစီအဲ့မှာကိုရင်းနဲ့ပါသွားတာအဆင်ပြေသွားကြတယ်ခါလေးချက်ဖယားရဲ့အကြံစီကနားလဲရခဲ့ပါတယ်ဒီကနေ့ဖယားကတင့်ကိုစောင့်ဆိုင်းစေခြင်းတယ်ဆိုတာကတဲ့အသက်တာကိုပို့ပြီးတော့ဖခင်ကိုအာယုံစိုက်ဖို့ရတဲ့ဖခင်ကခေါ်နေတာလည်းဖြစ်နိုင်တယ်။ဒါကြောင့်ယုံကြည်ခြင်းကိုမယုတ်သွားဖို့ရတဲ့မဆုတ်ယုတ်သွားဖို့ရတဲ့ငါစောင့်ဆိုင်းနေတဲ့ကာလမှာလာမယ့်အကောင်းကြီးအတွက်ကြိုတင်ပြည့်စင်မယ်။ဟာလေလုယာ။အာမင်။ကြိုတင်ပြည့်စင်မှုရတဲ့ငါခွင့်ကောင်းယူမယ်။ငါဖခင်ကိုပို့အာယုံစိုက်မယ်။ဖခင်ကိုပို့ပြီးတော့ဆက်ကပ်မယ်။ဒီကနေ့ဖခင်တကယ်တင့်ကိုစောင့်ဆိုင်းစေချင်တာကဝိညာဉ်တဘောခိုင်ခံဖို့ရတဲ့ဖြစ်တယ်။ဝိညာဉ်ရမှာပို့ပြီးတော့ရင့်ကျက်ဖို့ရအတွက်ပို့ပြီးတော့လူတွေအတွက်ပုံတည်တည်ကောင်းဖြစ်ဖို့ရအတွက်စိတ်ရှိတည်ခံဖို့ရအတွက်ဘုရားကတင်းယူစေတာဖြစ်တယ်။ဒီကနေ့ဘုရားသခင်ဒီငါအတွက်အကြံစီကောင်းနေရှိတယ်။ဘုရားသခင်လောက်ငါအတွက်စိတ်ပူမဲ့သူမရှိဘူး။ဘုရားသခင်ငါအတွက်ဘယ်တော့မှမကောင်းတဲ့အကြံစီရှိမှာမဟုတ်ဘူး။ငါအဖေမေတောင်မှဒီလောက်အကောင်းဆုံးကြံစီပေးတယ်ဆိုရင်ကောင်းကင်ဘုရားရှိတဲ့ငါ့ထာဝရဘုရားရှင်ကငါအတွက်အကျိုးမယုံစိမဲ့ကြံစီတွေရှိမယ်ဆိုတာကိုဒီကနေ့အာမခံလိုက်ပါ။ဒီကနေ့အမခန့်ချက်ဒီကနေ့နှုတ်ကပတော်အဖြစ်ယူလိုက်ပါနှုတ်ကပတော်ထဲမှာရှင်မသစ်ခရစ်ကျမ်းထဲမှာသင်တို့သည်အပြစ်ရှိသောသူတွေဖြစ်တော်ညာလေတဲ့နော်သင်တို့သားသမီးတို့ပေါင်မုတ်ကိုတောင်းတော့ခါမှာမွေကိုပေးတော်သူရှိပါသလားဒါကြောင့်မနေ့ပြန်တို့မစိုးရင်ကြနဲ့ကောင်းကင်ဘုံ၌ရှိသောသင်တို့ဖဖယားသခင်သည်သင်တို့အဖို့ကျွေးမွေးလိမ့်မယ်တဲ့ဟာလေလုယာ praise the lordဒါကြောင့်ဒီကနေ့ကျွန်တော်တို့ရဲ့တက်တာမှာအဲ့ဒီမဆောင်ဆိုင်နိုင်ခြင်းကစိုးရိမ်ခြင်းကိုဖြစ်စေတယ်စိုးရိမ်ခြင်းကလူကိုမလုတ်တင်မလုတ်ထိုက်တဲ့အရာတွေဖြစ်စေပြီးတော့အကျိုးနဲ့ပြီးတော့ဖခင်ရဲ့ဘုန်းတော်မထင်ရှားဘဲနဲ့လူတွေအတွက်ထိမိလဲစရာဖြစ်သွားတဲ့တက်တာတွေဖြစ်တတ်တယ်ဒါကြောင့်ဒီကနေ့ကျွန်တော်ခေါ်အပေးချင်တာကအနာရောဂါညှိဖို့ဆူတောင်းနေတယ်မလာသေးဘူးဆူတောင်းပါဆက်ပြီးတော့ဆောင်းပါဆက်ပြီးတော့
နမိတ်လက္ခဏာအတွက်ဆူတောင်းနေတဲ့လူတွေရှိတယ်အကျွေးချေမှုရအတွက်ဆူတောင်းနေတဲ့လူတွေရှိတယ်ဆက်ပြီးတော့တီးခါမှာဆက်ပြီးတော့ဆူတောင်းပါအိမ်ထောင်ဘက်အတွက်ဆူတောင်းနေတယ်ပြောင်းလဲမှုရအတွက်ဆူတောင်းနေတယ်တခါလေကျကိုပြောင်းလဲမှုလည်းဖြစ်တတ်တယ်နော်အာမင်ကိုကတော့ကိုလေးမြတ်အတွက်ကိုရဲ့ကျင်လေးမြတ်အတွက်ဆူတောင်းနေတယ်တကယ်တော့ဘုရားကိုပြင်ဆင်နေတာကိုပြင်ဆင်နေတာကိုပြောင်းလဲစေခြင်းတာဒါကြောင့်ဒီကနေ့စောင့်ဆိုင်တဲ့ကာလကိုအမြင့်ထုတ်ပြီးတော့လာမယ့်အချိန်အတွက်ဘုရားရဲ့အခွင့်အခါရောက်လာတဲ့အခါမှာဖခင်အသုံးပြုတော်သူတွေဖြစ်နိုင်ဖို့ရတဲ့ဒီစောင့်ဆိုင်တဲ့ကာလမှာအကျိုးပြုပြီးတော့အကျိုးယူပြီးတော့အမြင့်ထုတ်ပြီးတော့ဖခင်နဲ့တွာလာတော်သူတွေဖြစ်ဖို့ဝိညာဉ်ရနိုင်ပူရင်ကျတော်သူတွေဖြစ်ဖို့ character ဘိုင်းမှာစာရိတ္တဘိုင်းမှာခိုင်ခန့်ပြီးတော့တီးခန့်ခြင်းဘိုင်းမှာစိတ်ရှိခြင်းဘိုင်းမှာလူတွေအတွက်ပုံသက်သက်ဖြစ်ပြီးတော့ဖခင်ရဲ့အချိန်ကြာရောက်လာတဲ့အခါမှာသူ့ရဲ့အကြံစီသူ့ရဲ့ယူပါယုံတွေရောက်လာတဲ့အခါမှာအစင်အသင့်ဘုံတော်ထင်ရှားစေတော်သူတွေဖြစ်ဖို့ရတဲ့ဖခင်ကကျွန်တော်တို့ကို process လုပ်ပေးနေတာဖြစ်တယ်ဆိုတာကိုနားလည်ဖို့ရတဲ့ရောက်စီတိုင်းကျွန်တော်ကိုအားပေးခြင်းပါတယ်အရောက်စီတိုင်းဖခင်ကောင်းချီးပေးပါစေ praise and worship team ဒီခဏလောက်လာပေးပါယေရှုမြတ်တင်နေကိုတော်တတ်နိုင်တယ်ယုံကြည်တယ်ဆိုတဲ့တခြင်းကိုဆိုရအောင်လမ်းမရှိတဲ့လမ်းမှာဖခင်ကလမ်းပြင်ဆင်ပေးတယ်တွေ့ချောက်တဲ့တော့အယိုးစုတွေကိုလည်းအသက်သွင်းပြီးတော့ခိုင်ခန့်တဲ့ဘူချီတွေဖြစ်စေတဲ့ဘုရားသခင်ဖြစ်တယ်။အာမင်။ဒါကြောင့်မဖြစ်နိုင်တော့ဘူးလို့ထင်တဲ့သင်ရင်အိမ်ထောင်ရေးဘုရားက restoration ပေးမှာဖြစ်တယ်။မဖြစ်နိုင်တော့ဘူးလို့ခင်ဗျားထင်တဲ့မျောလင်းချက်တွေဆုံးပါသွားတဲ့အရာတွေဘုရားကပြန်ပြီးတော့နှဆကောင်းချီးပေးမှာဖြစ်တယ်။ hallelujah အခုဆောင်းဆိုင်နေတဲ့ကာလမှာစိတ်ရှိပါတီးခတ်ပါဖခင်နဲ့တွာလာဖို့ရန်အတွက်စက်ကပါတာ၍အာယုံစိုက်ပြီးတော့ဖခင်နဲ့စက်ကရအောင်တာ၍ဖခင်ကကျွန်တော်တို့ကိုတာ၍ကောင်းတော်သူပုဂ္ဂိုလ်ဖြစ်နေဖခင်ကပြည့်စင်ပေးနေတယ်ဆိုတာကိုနားလည်ရင်းနဲ့ဆောင်းဆိုင်ခြင်းတဲ့၌ယေရှုတော်ချီးမွမ်းတတ်တော်တွေဖြစ်ဖို့ရောက်စေတဲ့ဖခင်ကောင်းချီးပေးပါစေဒီသခင်နဲ့အတူတကွာစက်ကကြရအောင် A chain me pins and bait me young cheated Don't you see them tonight oh I'm tonight oh yeah she be babe A cold of time I get they jare Those are shit in the wrong now you got let jam my zine And let me see the joy in my life go fancy Chao tui de yama Sae irisi chasira Koro beli Tui chao de yosu Rui atako piantui Kankando buchi Gedo tui Nyaue sira Koro beli Chibi Chibi to be me နာရရဲ့နောက်ပတ်တော်တိုင်းသင်ရဲ့စောင့်ဆိုင်ခြင်းကိုချီးမွမ်းဖြစ်စေမယ့်ဖခင်ရဲ့ဂတိတော်ကိုယုံကြည်ခြင်းအဖြစ်ဒီကနေ့ယေရှုတော်ချီးမွမ်းဖို့ဖိတ်ခေါ်ခြင်းပါတယ်။ဒါက
ဒါကြောင့်ဒီလိုအခွင့်အရေးမျိုးကိုကျွန်တော်စုမတောင်းပေးပဲနဲ့လက်မလွတ်ချင်ပါဘူး။ဒါကြောင့်အချောင်းတစ်ခုခုအတွက်နမိတ်လက္ခဏာစောင့်နေတဲ့လူတွေရှိတယ်ဆိုရင်ဂျာမာချင်းအတွက်မိသားစုအတွက်ပညာရေးအတွက်စီးပွားရေးအတွက်အချွေးအတွက်ဘာမဆိုသင်စောင့်ဆိုင်နေတဲ့ကာလမှာနမိတ်လက္ခဏာမျော်လင့်နေတဲ့လူတွေရှိမယ်ဆိုရင်အရှိကိုလာပါယုံကြည်ခြင်းနဲ့လာပါဖယားသခင်ရဲ့အကြံစီတဲ့အတွက်ဒီမယုံကြည်နိုင်လောက်အောင်ဒီကနေ့ဒီကနေ့ပြီဖြစ်နေအတူတကွာဆူတောင်းဖို့ဖိတ်ခေါ်တာပါယုံကြည်ခြင်းနဲ့ထွက်လာတည်ရဲ့သက်တာဖရာရှင်ပြောင်းလဲပေးမှာဖြစ်တယ်တည်ရဲ့အနာကဖရာရှင်ကအကောင်းဆုံးပြည့်စုံပေးနေတာဖြစ်တယ်တည်ရဲ့ကာရက်တာတည်ရဲ့စာရတာတည်ရဲ့မိသားစုအနာကကိုပြောင်းပြန်လာပေးမှာဖရာရှင်ဖြစ်တယ်ဟာလေလုယာပရိသတ်ဒီတချင်းကိုပြန်ဆိုရအောင်ဟာလေလုယာဖရာသခင်နမိတ်လက္ခဏာလုံးမှာဖြစ်တယ်တေးရယုံကြည်ခြင်းအားဖြင့်ဒီကနေ့ဖခင်ကအလုံးလုံးမှာဖြစ်တယ်။ဟာလေလုယာ။ Thank you Jesus. ယုံကြည်တယ်။ချာခါရဘာလာဘာရှိရမှာ။ကိုတော်ရဲ့ခြင်းနဲ့ဖြစ်နိုင်တော့ရတဲ့နိုင်တော့ရရှိပြီ။ Yes Lord. အခုတော့ခြင်းနိုင်တယ်။ဒီချာတယ်Yes, Lord. Hallelujah. Yes, yes. Shout to the Yama. Say, receive your seed. See, just see it. See, just see it. See, just see it. At least I'll get you to the top. I can't. Oh
သမီးများယုံကြည်ခြင်းနဲ့ခြေလှမ်းလှမ်းလက်ကိုရောရဲ့နမိတ်လက္ခဏာစောင့်မြှောက်ခြင်းနဲ့ကိုရောရဲ့လက်တော်အလုံးလို့ပွင့်ရအတွက်စောင့်မြှောက်ခြင်းနဲ့ဒီကနေ့ခြေစရောခြေမတက်လာပြီဖြစ်လို့ခြေစရောခြေမတက်ပါဘူးနမိတ်လက္ခဏာတွေ့တဲ့အခါမှာကိုရောရဲ့စောင့်ဆိုင်စီခြင်းကိုနားလေသဘောပေါက်လျက်ကိုရောကောင်းမြတ်ခြင်းကိုတက်တည်ထူပွင့်ရအတွက်သာလည်းဖြစ်စေပါဘုရားအယောက်စီတိုင်းရဲ့စန္ဒအယောက်စီတိုင်းရဲ့စာငတ်ခြင်းတွေသူတို့ရဲ့ဆုတောင်းခြင်းတွေကိုရောတည်ပြီးသားဖြစ်ပါတယ်အချိန်တန်သောအခါမှာตาล้วยก้าวတော့ຢາດລະບໍ່ຢາດ້ວຍກໍເຮົາກໍໄສ່ຊານີ້ມາເບອະຄູເຈັດຊິມາຍາຍແລະເສັດປີໂລຢົງຈີອົມມາເບອາຄູເຈັດຊິມາມຽຍາຍແລະເສັດປີໂລຕິດສານີ້ຕົວນີ້ອົມມາເບເສັດປີໂລກໍເຮົາກໍຊີມານີ້ອົມມາເບກໍຮາເລລູຍາກໍດີສောက်ແລະນົກກະປັດດໍດ້ວຍຈີຊູເຕນີ້ດີຢົງຈີຕຸມຍາຍແລະເສັດກັດຈີໃນตาล้วยກໍຊິລ້ານຊັ້ນຊີໂລບາກໍຍາກ້າວມິຊິກໍຍາအတူပါရှိခြင်းမျက်မှောက်ပြုခြင်းဆက်လက်၍သူတို့သက်တာအယောက်စီတဲ့သက်တာမှာစောင့်မျှော်တည်ခံခြင်းအဖြစ်ဘုန်းတော်ထင်ရှားစေသောသာသမီများသာဖြစ်စေပါမည်ကြောင့်ခမည်းတော်သားတော်တန်ရှင်သောဝိညာဉ်တော်နာမ၌ယေရှုခရစ်မှာဆက်ကပ်ကြပါပါအာမင် hallelujah praise the lord thank you so much thank you ba